ဒီနေ့မှာရန်ကုန်ကိုအလျှောက်ပြန်ခဲ့ပါတယ်ပြည်သူတွေမညာသလိုပြည်သူတွေရဲ့ပုံရိပ်ကိုကျွန်တော်တို့ရဲ့ကိုပိုင်မီဒီယာဖြစ်တဲ့